အားလုံးပဲမင်္ဂလာပါ WIT-Academy channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အဆိုင်ဝင်ရောက်ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်ပြောပြပေးတော့မှာကတော့ Adobe Illustrator ရဲ့ effect ကိုကျွန်တော်ကသုံးပြီးတော့ဒီ floral design ဆွဲပြပေးတော့မယ်ပေါ့နော်တကယ်လို့ရှေ့ကဗီဒီယိုကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်ဒီအောက်က description မှာပေးထားတဲ့ link ကနေဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျ Okay ဆက်သွားလိုက်အောင်နော်ဟုတ်ကျွန်တော်တော့ဒီ floral design ပေါ့နော်ဒီဟာကိုကျွန်တော်စဆွဲမယ်ပေါ့နော်အဲ့တော့ပထမဆုံး step အနေနဲ့ကျွန်တော်တို့ကဒီartboard ကိုယူမယ်ပေါ့နော် artboard ယူပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ rectangle တွေကကျွန်တော် right click ထောက်လိုက်ပေါ့နော် right click ထောက်ပြီးတော့အဲ့မှာ star ဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့ select လုပ်ပြီးလို့ရှိရင်တစ်ခါထောက်ပြီးပေါ့နော် mouse ကိုတစ်ခါထောက်ပြီးတော့အဲ့မှာကျွန်တော်တို့ကစုံကဏ္ဍပေါ့နော်ကျွန်တော်က26လို့ယူမယ်ပေါ့နော်26သူရဲ့ဒီတောင်းပေါ့နော်တောင်းစုံကဏ္ဍ26ကိုယူမယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီဟာရလာပြီပေါ့နော်ဒီမှာကျွန်တော် site ကိုကျွန်တော်ကြည့်လိုက်မယ်ပေါ့နော်ဒီ site ကိုကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီmiddle center ချိန်မယ်ပေါ့နော်ဒီလိုနဲ့ထပ်ကြည့်လိုက်မယ် middle center ပြန်ချိန်မယ်ပေါ့နော်ပြီးလို့ရှိရင်color ကိုကျွန်တော်ကဒီဟာတော့မယ်ပေါ့နော်လိမ့်ပေါ်ရောက်ယူလိုက်မယ်ပြီးလို့ရှိရင်သူ့ကိုပဲကျွန်တော်တို့က edit ထဲကဒု layer copy လုပ်မယ်ပေါ့နော်ပြီးရင် edit ထဲက paste ထပ်ထွက်လာပြီပေါ့နော်ပြီးလို့ရှိရင် middle center ချိန်မယ်ပေါ့နော်ပြီးရင်ဒါလေးကိုကျွန်တော်တို့တေးလိုက်ပေါ့နော်တေးပြီးလို့ရှိရင် middle center ပြန်ချိန်မယ်ပြီးရင်ကျွန်တော် color ကိုတူးနေနေဖြိုးရသုံးလိုက်မယ်ပေါ့နော် okay အဲဆိုရင်အဲ့မှာကျွန်တော်တို့ကဒီသူ့ရဲ့stroke ပါနေရပေါ့နော် stroke ကိုကျွန်တော်တို့မသုံးတော့ဘူး stroke ကိုကျွန်တော်တို့ဖြတ်လိုက်မယ်ပြီးရင်ဒီဟာ stroke ကိုလည်းကျွန်တော်တို့ကဖြတ်လိုက်မယ်ပေါ့နော်အဲဆိုရင်ဒါလေးရလာပြီအဲဆိုရင်ဒုတိယအဆင့်ပေါ့နော်နောက်တစ်ဆင့်အနေနဲ့ကကျွန်တော်တို့ကသူ့ကို gradient ယူမယ်ပေါ့နော် gradient ယူမယ်ဆိုရင်ကျွန်တော်ဒီနာလေးရထောက်လို့လည်းရတယ်ဒါဆိုရင်ကျွန်တော် gradient ယူလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီradial gradient ကိုသုံးမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီအလယ်မှာကျွန်တော် color နောက်တစ်ခုထည့်မယ်ပေါ့နော်ကျွန်တော်ကဒီအရောင်ကိုset tag ဒီဟာကိုသုံးမယ်ပေါ့နော်ပြီးရင်အလယ်ဟာကိုကျတော့ဒီဟာယူမယ်ပြီးရင်နောက်ဆုံးကကျတော့ဒီဟာယူမယ်ပေါ့နော်ဒါနည်းနည်းထပ်တိုးလိုက်နည်းနည်းထပ်တင်လိုက်မယ်ပေါ့နော်ပြီးရင်sorry ပြီးရင်ဒီကောင်ကိုလည်းနည်းနည်းထပ်တင်လိုက်မယ်Okay ပြီးရင်ဒါလေးရလိုက်ပါနော်အဲဆိုရင်ဒီဟာရလာပြီဆိုတော့နောက်သူ့ရဲ့နောက်ဒုတိယတစ်ခုပေါ့နော်ဒီကအသေးကောင်ပေါ့နော်အသေးကိုလည်းအဲ့လိုပဲကျွန်တော်က gradient ယူလိုက်မယ်ပြီးရင်အရောင်ကိုကျွန်တော်ကအနေပြယူမယ်ပေါ့နော်ဒီကောင်ကိုယူလိုက်မယ်ပြီးရင်ဖြောလိုက်မယ်ကိုရင်တော့တယ်ပြီးရင်ဒီကောင်ကိုဖြည့်ပတ်သွားလိုက်
sorry okay ရပြီကျွန်တော်ခုနလေယာဉ်လဲကျွန်တော်ကသူ့ဒီနားမှာကျွန်တော်အဖြူအောင်ပတ်သွားတဲ့ဟာယူလိုက်ပါနော် okay အဲဆိုရင်ကျွန်တော် gradient ရသွားပြီပေါ့နော် gradient ယူပြီးတော့လို့ရှိရင်နောက်တစ်ဆင့်အနေနဲ့sorry ကျွန်တော်ကခုနဒီဟာပေါ့နော်ပြီးရင်ဒီကောင်းကိုကျွန်တော်ကနည်းဟိုလောက်လိုက်ပါနော်တောက်ဆုံးကိုနည်းနည်းအချုံမဖြစ်အောင်ဒီလိုယူလိုက်မယ်ပြီးရင်အသေးကောင်ကိုလည်းကျွန်တော်ကနည်းနည်းတောက်ဆုံးနည်းနည်းတီးလိုက်ပါနော်အဲဆိုရင်ဒီလိုလေးရလာပြီပေါ့နော်နောက်ကဒီကောင်ကိုgradient တော့ကျွန်တော်ဒီဟာပဲသုံးလိုက်ပါနော်အဲဆိုရင်ကျွန်တော်ဒီပိုင်းပြီးတော့လို့ရှိရင်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဒီ object ထဲက blend ထဲက blend option ပြီးရင်ကျွန်တော်ဒီ specify step ကိုကျွန်တော်တို့က100ရွေးလိုက်ပါနော်ပြီးလို့ရှိရင် object ထဲကပဲ blend ထဲကsorry ကျွန်တော်အရင်ဆုံးကျွန်တော်ဒီ select အရင်လုပ်ပြီးပါနော်တော့ပြန်ရွေးရပါနော် select option object ထဲက blend ထဲက blend option ထဲကဒီကောင်ကို okay ပြန်လိုက်မယ်ပြီးတော့လို့ရှိရင် object ထဲက blend ထဲက make ဆိုတဲ့ယူလိုက်ပါနော်အဲဆိုရင်ဒီလိုမျိုးလေးဖြစ်သွားပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ effect ပေါ့နော် effect ထဲကdistort and transform ထဲကဒီ burger နဲ့ plot ကိုတခြားရွေးမယ်ပေါ့နော်ပြီးရင်ကျွန်တော်တို့က minus 23လောက်ရွေးလိုက်ပေါ့နော်အဲဆိုရင်ဒီလိုမျိုးလေးဖြစ်သွားပါနော်ကျွန်တော်ပြတာပြီးရင်ကျွန်တော်တို့က effect ထဲကပဲခုနဒီ transform ထဲကdistort transform ထဲကပဲ reference ကိုယူမယ်Okay. ပြီးရင် detail ကိုကျွန်တော်က0ထားလိုက်မယ်ပြီးရင် smooth ကိုရွေးပြီးရွေးပြီးလို့ရှိရင် size ကိုကျွန်တော်တို့ကနည်းနည်းတိုးလိုက်ပါနော်ကျွန်တော်30လောက်ယူလိုက်မယ်အဲဆိုရင် okay next
ပြီးရင်ဒီလိုမျိုးလေးပုံမျိုးဒီလိုပုံစံမျိုးလေးရလိုက်ပါနော် Okay ဒါတော့ကျွန်တော်ပုံ floral design ပေါ့နော်ဒါလေးရလိုက်ပါနော်ပြီးရင်ကျွန်တော်တို့ကဒီ effect ထဲရပဲကျွန်တော်တို့ကသူ့ရဲ့ inner glow တစ်ချက်ယူမယ်ပေါ့နော်ဒီ stylist တွေက inner glow ဟိုကျွန်တော်ကဒီဘက်ဒီအောင်တန်းတဲ့ဟာလေးယူလိုက်မယ်okay နဲ့ okay အဲဆိုရင်ကျွန်တော်တို့ကဒီထဲကသူ့ရဲ့ background ကိုကျွန်တော်တစ်ချက်ယူမယ်ပေါ့နော် background က gradient ဖြစ်နေတော့ကျွန်တော်ဒီကောင်ကိုပြီးတော့ gradient မယူဘဲနဲ့ဒီလိုမျိုးလေးရလိုက်ပါနော်ဆိုရင်ဒါက floral design ပေါ့နော် okay ဒီနေ့တော့လောက်ပဲပေါ့နော်တကယ်လို့လူချင်းမင်းတို့ကနားမလည်တာတို့ရှိရဆိုရင်တော့ကျွန်တော်ဒီ comment မှာကျွန်တော်တို့ comment ပေးပြီးတော့မေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးများတင်ပါတယ်